အားလုံးပဲမင်္ဂလာပါကျွန်တော် YouTube channel ကနေပြန်လည်ပြီးတော့ကြိုဆိုပါရစေဒီနေ့ကျွန်တော်ပြသမယ့်ဗီဒီယိုကတော့ Photoshop ကိုပေါ့နော် beginner တယောက်အနေနဲ့ဒီ passport ပုံကိုဘယ်လိုစပြီးတော့အသုံးပြုမလဲပေါ့နော်ပြီးရင် passport size ကိုဘယ်လိုချိုးမလဲပြီးတော့passport size ချိုးပြီးတော့ကျွန်တော် print out ဘယ်လိုထုတ်မလဲဆိုတာဒီနေ့ဒီဗီဒီယိုမှာကျွန်တော်ပြသမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ဒီသင်ခန်းစာလေးမစခင်မှာကျွန်တော် YouTube channel လေးကို subscribe မလုပ်ရသေးရင်ကျွန်တော် subscribe လုပ်ပေးဖို့ကျွန်တော်တောင်းဆိုပါရစေပြီးနောက်တစ်ခုကကျွန်တော်ခေါင်းလောင်းလေးနေပေးပါလို့ကျွန်တော်ပြောချင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်နေ့စဉ်မပြတ်ကျွန်တော်ဗီဒီယိုလေးတွေ YouTube တွေအသစ်လေးတွေတင်မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဗီဒီယိုလေးကိုမလွတ်အောင်ပေါ့နော်အမျိုးခေါင်းလောင်းလေးနေပေးပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော် Photoshop ကိုစပြီးတော့ဖွင့်လိုက်မယ်နော်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ဒီ Photoshop မှာဆိုရင်ကျွန်တော် passport ပုံပေါ့နော်ကျွန်တော် passport ပုံရိုက်လို့မယ်ဆိုရင်ကျွန်တော်ဒီအခုနောက်ပိုင်းမှာဆိုရင်ဖုန်းကင်မရာနဲ့လည်းရိုက်လို့ရပါတော့။ဘာကြောင့်လဲဆိုတော့အခုနောက်ပိုင်းပေါ်တဲ့ဖုန်းကင်မရာကလည်းတော်တော်လေးကိုကောင်းနေတာဖြစ်တဲ့အတွက်ကျွန်တော် passport ပုံကိုကျွန်တော်ဖုန်းနဲ့လည်းရိုက်လို့ရပါတော့။အဓိကကျွန်တော် passport ပုံကိုဖုန်းနဲ့ရိုက်ပြီးတော့ကျွန်တော်ကွန်ပျူတာထဲထည့်ဖို့တော့လိုတော့ပေါ့နော်။ဒါတော့ဒီဗီဒီယိုကြည့်နေတဲ့သူကတော့ရမယ်လို့တော့ကျွန်တော်ညွှန်လင်းမိတယ်ပေါ့နော်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ဖုန်းနဲ့လည်းရိုက်လို့ပြပါပြီကျွန်တော်ဒီကွန်ပျူတာထဲမှာလည်းထည့်လို့ပြပါပြီဆိုရင်ကျွန်တော်အရင်ဆုံးပဲထည့်သွားမယ်ဆိုတော့ file နဲ့ကိုသွားပြီးတော့နော် open နဲ့ကျွန်တော်အရင်ဆုံးဖွင့်လိုက်မယ်နော်ဟုတ်ပြီပြပြပါပြီဆိုရင်ကျွန်တော်ပုံရှိတဲ့နေရာကိုသွားပြရမယ်နော်ပြီးရင် open ဟုတ်ပြီအဲ့ဆိုရင်ဒါတော့ site မှာရိုက်နေတဲ့ position လေးပေါ့နော်ကျွန်တော်တို့ဒီဖုန်းနဲ့ရိုက်မယ်ဆိုရင်ကျွန်တော်တို့တစ်ပိုင်းလေးရိုက်လို့ရမှာเนาะဒီအဓိကဒီရင်ဒီရိုက်ရင်လေးရနေပြီပေါ့နော်အနောက်မှာကျွန်တော်တို့ဒီ background တခုခုထားရင်တော့ပို့ပြီးတော့ပြန်ပြီးတော့အတေးရတာလွယ်ပြီလို့တော့ကျွန်တော်ပြောချင်တာပေါ့နော်ကျွန်တော်ဒီဖုန်းနဲ့ပဲကိုအိမ်မှာပဲကိုအဆင်ပြေတယ်လို့ရိုက်ချင်တယ်ဆိုရင်ကျွန်တော်ပိတ်ကအယောင်တစ်ခုဖြစ်တာမဟုတ်ရင်ဒီ background ကိုပေါ့နော်အယောင်တူညီတဲ့ background တစ်ခုကိုနောက်ကန်ထားပြီးတော့ရိုက်တာပို့ပြီးတော့အဆင်ပြေမယ်လို့ကျွန်တော်ပြောချင်ပါတယ်ဒါမှမဟုတ်ရင်ကျွန်တော်တို့ကဒီအနောက်မှာရှုခင်းပုံရရိုက်မယ်ဆိုရင်ကျွန်တော်ပြင်ပြီးတော့ပြန်တော့ background ပြန်ချင်းတဲ့အချိန်ကျရင်အချိန်လေးကြာနေတော့ပေါ့နော်လက်လုံးဝင်တော့ပေါ့အားကြောင့်မို့ကျွန်တော်အယောင်တူညီတဲ့ background တစ်ခုနဲ့နောက်ကန်ထားပြီးတော့ရိုက်တာပို့ပြီးတော့အဆင်ပြေတာပေါ့နော်ဟုတ်ပြီအဲ့လိုမျိုးပုံစံရပြီးပါပြီဆိုရင်ကျွန်တော်ဘာပြန်လုပ်မလဲဆိုတော့ကျွန်တော်တို့ဒီသူ့ကို site ချိုးပြရမယ်เนาะ site ချိုးဖို့အတွက်ကျွန်တော်ဘာတူယူမလဲဆိုတော့ဒီ tool bar တွေကနေကျွန်တော် cross tool ကိုယူပြရမယ် cross tool ကိုတစ်ချက်နှိပ်ပြီးတော့အပေါ်ကသူရဲ့ option bar တွေမှာပေါ့เนาะသူရဲ့ ratio လေးရှိတယ်ဒီမှာဆိုရင် with high resolution ရှိတယ်เนาะကျွန်တော်လိုချင်တဲ့ပုံစံနဲ့လည်းရတယ်เนาะကျွန်တော်တော့ with high resolution ကိုရွေးထားပေးလိုက်မယ်ပြန်နောက်တစ်ခုကကျွန်တော်ဒီအနောက်မှာလည်းအရေးကြီးတယ်เนาะ pixel by centimeter ဆိုတာရှိတယ်အဲ့ဒီကနေကျွန်တော်ဒီ site ချိုးတဲ့အချိန်ကြာရင်ပေါ့เนาะကျွန်တော် pixel နဲ့ချိုးချင်လားဒါမှမဟုတ်ရင် pixel by inch နဲ့ချိုးချင်လားပေါ့เนาะဒါတော့ရွေးထားပေးတယ်เนาะကျွန်တော်တော့ pixel by inch နဲ့ပဲကျွန်တော်အသုံးပြုမယ်ပေါ့เนาะဟုတ်ပြီအဲ့ဆိုရင်ဒီမှာဆိုရင်သူရဲ့ခွဲပေါ့နော် passport ရဲ့ခွဲပေါ့နော်ခွဲကိုဘယ်လောက်နဲ့ထားမှလဲပေါ့နော်ကျွန်တော်တို့ passport ရဲ့ site ကလည်းအမျိုးမျိုးရှိရပေါ့နော်ကျွန်တော်တို့ဒီလုပ်ငန်းလင့်စဉ်လုပ်ဖို့လာတာမျိုးရင်မလင့်စဉ်လုပ်ဖို့လာတာ visa ရှောက်ဖို့လာပေါ့နော်အဲ့လိုမျိုးသူရဲ့ site လေးတွေကမတူဘူးပေါ့နော်အဲ့လိုမျိုး site အသေးစိတ်လေးသိချင်တယ်ဆိုရင်ကျွန်တော် Google ထဲသွားပြီးတော့ passport site ပေါ့နော်အဲ့လိုမျိုးရှာကြည့်လို့ရပါဘောเนาะကျွန်တော်တော့အတီးစီတော့မပြောတော့ဘူးဒါတော့ကိုယ့်အနေကိုသွားရှာကြည့်လို့ရပါဘောเนาะအခုကျွန်တော်ပြောမယ်ကျွန်တော်လုပ်ပြမယ့် site ကdilemma နဲ့1.2 inch ပေါ့နော်ဒီအနောက်မှာကျွန်တော်ဒီ1ရိုက်ပြပြီဆိုရင်ကျွန်တော်inch ထည့်ပြီးပို့တော့အဆင်ပြေเนาะ in ဆိုတော့ထည့်ပြလိုက်ပြီးတော့အခုဒီနောက်မှာ1.2 ဖြစ်1.4ဖြစ်ပေါ့เนาะဒီ site လေးတွေအမျိုးမျိုးရှိတယ်เนาะကျွန်တော် Google တွေကနေတွားပြီးတော့ရိုက်ထည့်ရှာကြည့်လို့လည်းရတယ်ပေါ့နော်1.2 inch ပေါ့နော်အနောက်မှာ in ထည့်ပေးပါပြီးရင်အနောက်မှာဆိုရင်ဒီနောက်မှာဆို resolution ပေါ့နော် resolution ကို300လောက်ထားမယ်နော်300ထားမှာပဲနည်းလေးပုံထွက်ကောင်းပါပေါ့နော်300ထားပြီးတော့ enter တစ်ချက်ခောက်လာအဲဆိုကျွန်တော်လိုချင်တဲ့ passport size တော့ရပါပြီเนาะဒီမှာဆိုရင်သူ့ရဲ့ပုံကအနေထားမကျသေးဘူးဖြစ်နေကျွန်တော်တို့သူ့ကိုဖိပြီးတော့အဲမျိုးကိုလိုချင်တဲ့ပုံစံလေးတွေရှင်းလို့ရပါဘောเนาะပြီးတော့ကဒါတော့ဒီအနောက်ပုံကပဲအလုံးလောက်ပါဘောเนาะဒီ Photoshop မှာဆိုရင်သူရဲ့ version မျိုးရှိတယ်တခြား version မှာဆိုရင်ဒီမျိုးဒီသူရဲ့ site လေးပေါ့เนาะဒီ crop tool ကိုပဲနေရာပြောင်းရွှေ့လုပ်ရတဲ့Photoshop
version လေးရှိတယ်ပေါ့နော်ဒါတော့ကျွန်တော်အခုသုံးနေတဲ့ Photoshop version က2020ပေါ့နော်တခြား version CF3 တို့နော်အဲ့လိုမျိုးဆိုရင်သူကဒီ cross 2နဲ့ပဲသူကနေရာပြောင်းရွှေ့လုပ်တာပေါ့နော်ဒီအနောက်ကပုံကကျွန်တော်နေရာပြောင်းရွှေ့လုပ်လို့မရဘူးပေါ့နော်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်လိုချင်တဲ့ပုံစံကိုလိုသလောက်လေးပေါ့နော်ကျွန်တော်လိုချင်တဲ့ပုံစံလေးကိုပြလိုက်အဲ့ဆိုရင်နော်အဲ့ဒါလောက်ပါနော်ကိုအဆင်ပြေတယ်လို့ကိုကြည့်လို့အဆင်ပြေမဲ့အနေထားရောက်ပြီဆိုရင် enter တစ်ချက်ခောက်ပြလိုက်နော် enter တစ်ချက်ခောက်ပြလိုက်အဲ့ဆိုရင်ကျွန်တော်လိုချင်တဲ့ passport size ရောရပါပြီပေါ့နော် passport size ရောရပါပြီဆိုရင်ကျွန်တော်ဘာပြန်လုပ်မလဲဆိုတော့ကျွန်တော်တို့ဒီprint out ထုတ်ဖို့အတွက်ပေါ့နော်ကျွန်တော်တို့A4 စာရွက်တွေယူထားပေးရမယ်เนาะ A4 စာရွက်မယူခင်မှာကျွန်တော်ဘာပြန်လုပ်ပေးရမလဲဆိုတော့ဒီတက်ပုံကိုကျွန်တော် define pattern အနေနဲ့ပြန်ပြီးတော့ထားပေးရမှာပေါ့နော်ထားပေးဖို့အတွက်ကကျွန်တော်အယူဆိုသူ့ကိုစတုတ်ထည့်ပေးရမှာเนาะစတုတ်ထည့်ရတဲ့အကြောင်းရင်းကကျွန်တော်ဒီတက်ပုံတစ်ပုံနဲ့တစ်ပုံကြားမှာရှိတဲ့ space ပေါ့နော်ကျွန်တော်စတုတ်မထည့်ဘူးဆိုရင်တက်ပုံတစ်ပုံနဲ့ကသူကနည်းနည်းလေးဒီကက်ကြီးနဲ့ဖြတ်ဖို့အတွက်เนาะ space မရှိဘဲနေအောင်မယ်အားကြောင့်ကျွန်တော်စတုတ်ထည့်ရခြင်းဖြစ်တာပေါ့နော်အားကြောင့်မို့ကျွန်တော် background ကိုအယူဆုံးတော့ကိုဖြုတ်ထားပေးနိုင်မယ်တော့ဖြုတ်ပါပြီဆိုရင်တော့ပဲထည့်သွားမယ်ဆိုတော့ edit ထည့်တယ်သွားမယ်เนาะ edit တွေကနေကျွန်တော် stroke ဆိုတာရှိရယ်เนาะဒီ stroke ကိုတစ်ချက်နှိပ်လိုက် stroke နှိပ်ပြပြီဆိုရင်သူ့မှာဒီ stroke ရဲ့ width အကျယ်ရှိတယ်ပေါ့เนาะ stroke ရဲ့ width အကျယ်ရှိတယ်ပြီးတော့ stroke ရဲ့ color ဆိုတာရှိတယ်เนาะ stroke ရဲ့ color ကိုကျွန်တော်အဖြူရောင်နဲ့ပဲထားမယ်เนาะအဖြူရောင်နဲ့ထားပြီးတော့ okay ပေးမယ်เนาะသူ့ရဲ့ width ကကျွန်တော်ကြည့်လို့အဆင်ပြေတယ်လို့ထည့်လို့ရအောင်เนาะကျွန်တော်ကတော့10လောက်ထားပေးနိုင်မယ်เนาะ10ထားပြီးရင် okay ပြကြည့်မယ်เนาะအဲ့လိုမျိုးဆိုရင်ဒီပါဆိုသူရဲ့ stroke ရေရပါပြီပေါ့เนาะသူရဲ့ stroke ဆိုတာကက်ချီနဲ့ဖြတ်တဲ့အချိန်ကျရင်လွယ်ကူအောင်ပေါ့เนาะအဲ့လိုမျိုး stroke လေးထားပေးရခြင်းဖြစ်တော့ပေါ့เนาะဟုတ်ပြီ stroke လေးထားပေးရပြီဆိုရင်ကျွန်တော်ဘာပြန်လုပ်မလဲဆိုတော့ကျွန်တော်တို့ဒီ edit ထဲကနေပဲကျွန်တော်ဘာပြန်လုပ်မလဲဆိုတော့ define pattern ပြင်လုပ်ပြရမယ်เนาะအောက်မှာ define pattern ဆိုရင်ရှိရ define pattern ကိုတစ်ချက်ပြင်နေပြီလားအောက်မှာဆိုရင် name ပေါ့เนาะဒီ passport name เนาะလာရတဲ့သူရဲ့နာမည်ကိုကုန်းနံပါတ်အနေနဲ့လည်းမှတ်ထားလို့ရပါတော့เนาะအဲ့လိုမျိုးဆိုရင်ကျွန်တော်တို့ဒီ passport ကိုသူက passport လာရိုက်ပြီးပထမတစ်ချိန်လာရိုက်ပြီးတော့ passport မှလောက်တာတော့ပြင်ပြီးတော့ထုတ်ချင်တာဆိုရင်ကျွန်တော်တို့ကဒီနောက်တစ်ခါထပ်ရိုက်စရာမလိုဘူးเนาะကိုယ်ဆက်ထဲမှာရှိတဲ့edit ထားတဲ့ဟာတွေပဲတခါတည်း print out ထုတ်ပြီးတော့เนาะပြန်သူ့ကိုပြင်ပြီးတော့ပေးလို့ရပါတော့เนาะနည်းနည်းလေးမပြင်ပန်းတော့ဘူးเนาะအဲ့လိုမျိုးနည်းနဲ့လည်းထားပေးလို့ရပါတော့เนาะပြီးရင် okay လေးယူပြလိုက်ဟုတ်ပြီအဲ့လိုမျိုးdefine pattern လုပ်ပြရပြီဆိုရင်ကျွန်တော် print out ထုတ်မဲ့ size ပေါ့နော် print out ထုတ်မဲ့ size ဆိုတာဘာ size လဲပေါ့နော်ကိုယ် printer ကတော့ဘာ size နဲ့ထုတ်နေတာလဲ A4 လား A3 လားပေါ့နော်အဲ့လိုမျိုး size လေးရှိရပေါ့နော်အဲ့ဒီကနေကျွန်တော် new ထဲနဲ့တွားမယ်နော် control N နဲ့လည်းတွားလို့ရတယ်ဒီ map ပေါ်မှာဆိုရင် command N နဲ့လည်းတွားလို့ရပါပေါ့နော်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ဒီ passport size ကိုပေါ့နော်ကျွန်တော်ချုပ်ပြရပြီဆိုရင်ကျွန်တော်ဒီ file အသေးတစ်ခုခေါ်ပြရမယ်နော်အခုဆိုရင်ကျွန်တော်က A4 စာရေးနဲ့ပဲအရင်ဆုံးလုပ်ပြမယ်နော် A4 စာရေးရပြရပြီဆိုရင်ကျွန်တော်တို့ကဘာပြန်လုပ်မလဲဆိုတော့ဒီအထက်မှာကျွန်တော်တို့ရဲ့ passport ပုံကိုပြန်ပြီးတော့ထည့်ပြရမယ်နော်ကျွန်တော်ပြန်ပြီးတော့ထည့်ချင်တယ်ဆိုရင်ကျွန်တော်ပဲထည့်သွားမယ်ဆိုတော့ edit တွေကိုပဲသွားမယ်နော် edit တွေကနေ fill ဆိုတာရှိရယ်နော် fill ကိုတစ်ချက်နှိပ်လိုက်နော် fill တစ်ချက်နှိပ်ပြရပြီဆိုရင်အမှာ content ဆိုတဲ့box တွေတခုရှိတယ်အဲ့ဒီ box တွေကနေ foreground color တွေကနေကျွန်တော် pattern ကိုရွေးပြရမယ်နော် pattern ရွေးပြရပြီဆိုရင်ဒီအောက်မှာရှိတဲ့ option တွေကနေ custom pattern ရဲ့ဘီနာတွေကနေเนาะဒီ box လေးကိုနှိပ်လိုက်အမှာကျွန်တော်တို့ခုနကလောက်ထားတဲ့ define pattern ရဲ့เนาะ passport ပုံလေးရှိရဲ့အဲ့ဒီပုံကိုတစ်ချက်နှိပ်ပြီးရင် okay လေးနှိပ်ပြလိုက်အမှာဆိုရင်ကျွန်တော်တို့ဒီ passport ပုံလေးเนาะစာရွက်တွေအပြည့်လေးကျလာပြီပေါ့เนาะဒါပေမဲ့ကျွန်တော်တကယ်လိုအပ်တာကတော့ဟိုပါဗောနော်သူလာထုတ်တဲ့ပုံပမာဏဗောနော်ဘယ်လောက်ဘူးလာထုတ်ရလဲဘယ်နှပုံလူချင်ရလဲအဲ့ဆိုရင်ကျွန်တော်ဒီနော်သူလာထုတ်တဲ့ပုံမူတည်ပြီးတော့ကျွန်တော်ပြင်ပြီးတော့ print out ပြန်ထုတ်ပေးရမှာဗောနော်အဲ့ဒီချိန်ကျရင်ကျွန်တော်ကဒီမလိုအပ်တဲ့ပုံကိုဘယ်လိုပြန်ပြီးတော့ဖြတ်မလဲဆိုတော့ marquee နော် marquee 2နဲ့ဖြတ်မယ်နော် rectangle marquee 2နဲ့ပဲဖြတ်မယ်ဥပမာဆိုရင်ကျွန်တော်တို့ကနော်ဟောဗောနော်10ပုံဖြစ်နော်2တန်းဖြစ်ပေါ့နော်2တန်းလောက်ပဲထုတ်မှာဖြစ်တဲ့အတွက်ဒီကောင်ကို marquee 2နဲ့ selection ပေးပြီးတော့ paste page နဲ့တစ်ချက်ဖြတ်လို့ရပါဘောနော်ကျွန်တော် marquee 2နဲ့ select ပေးပြီးတော့ paste page နဲ့တစ်ချက်ဖြတ်လို့ရတယ်
ဟုတ်ပြီပြီးရင်နောက်တစ်ခုကကျွန်တော်နော်ဒီအောက်မှာလည်းအဲ့တိုင်းပဲကျွန်တော်ဒီပုံက2တန်းပဲလိုချင်တာဖြစ်တဲ့အတွက်သူ့ကိုပြီးပြီးတော့ selection ပြန်ပေးမယ်ပြီးရင် delete နဲ့ပြန်ပြီးတော့ပေးမယ်နော်ပြီးရင် control D ပေါ့နော် map ပုံမှာဆိုရင် control N နဲ့သုံးတာပေါ့နော် command D နဲ့သုံးတာပေါ့နော်အဲ့လိုမျိုးရပြီဆိုရင်ပုံရဲ့အနေထားကတော့ကျွန်တော် print ထုတ်လို့ရပြီပေါ့နော်ကျွန်တော်ဒီဆိုရင်ဘယ်နှပုံလောက်ရမလဲဆိုတော့သူရဲ့ပုံကနဲ့6ပုံပေါ့နော်12ပုံပေါ့နော်ကိုကဘယ်လောက်ပို့ထုတ်မှလဲပေါ့နော်ကိုရဲ့ဒီစီဝိုင်းဇက်ကပေါ်မူတည်ပြီးတော့ကိုက1000ပို့စေဘယ်နှပုံထုတ်မှလဲ900ပို့ဆိုဘယ်နှပုံထုတ်မလဲဆိုတော့ဒါတော့ကိုကနဲ့ကိုတွက်ချက်ပြီးတော့နော်ထုတ်ပြီးလို့ရပြီပေါ့နော်ဒါလို့ဆိုရင်ကျွန်တော်တို့ကprint ထုတ်ခြင်းနေဆိုရင် file ထဲသွားပြီးတော့ကျွန်တော်အောက်မှာprint ဆိုတာရှိတယ်เนาะဒီအောက်က print ကိုနှိပ်ပြီးတော့ကျွန်တော် print ထုတ်လို့ရပြီပေါ့နော်print ထုတ်တဲ့နေရာမှာလည်းတခုသတိထားပါเนาะ printer ရဲ့အမျိုးအစားကိုမှprinter driver ရှိရလားပေါ့နော်ဟို driver install လုပ်ထားပြီးသားရှိရလားပေါ့နော်မရှိဘူးဆိုရင် driver ကိုဝယ်တဲ့ printer မှာဆိုရင်အခွေတစ်ခွေပါလာလိမ့်မယ်เนาะအဲ့ဒီအခွေနဲ့ကျွန်တော် install driver install လုပ်ပြီးမှပဲဒီ printer ထဲမှာတို့ရဲ့ printer အမျိုးအစားပေါ်ပြီးဆိုရင်ဒီ printer အမျိုးအစားကိုယူပြီးတော့ကျွန်တော်ဘယ်ထည့်ပြန်သွားမလဲဆိုတော့ printer အမျိုးအစားယူရုံနဲ့ကျွန်တော် print ကိုတခါတည်းတင်ပြီးတော့ထုတ်လို့မရသေးဘူးပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော် print setting တွေကိုအရင်ဆုံးသွားမှာပဲရမယ်။ print setting တွေကနေကျွန်တော် printer အမျိုးအစားယူပြီးပါပြီဆိုရင်ကျွန်တော်တို့ဒီ print ရဲ့ပါပေါ့နော်စာရွက်ရဲ့ size ပေါ့နော်ကျွန်တော်ရွေးပြရမယ်เนาะဒီမှာဆိုရင်ကျွန်တော်က printer တွေမထုတ်ဘူးเนาะမထုတ်တဲ့အတွက်ကျွန်တော်တို့ရဲ့ဒီ present လေးထဲမှာသူရဲ့ size လေးတွေတော့မရှိဘူးပေါ့เนาะနောက်ကျွန်တော်ဒီအခု video ကြည့်နေတဲ့သူမှာဆိုရင် printer အမျိုးအစားလေးinstall လုပ်ထားရရှိမယ်ဆိုရင်ကိုထုတ်မဲ့ size A4 ဆိုရင် A4 ရွေးပြီးတော့ကျွန်တော်ဟို print ထုတ်လို့ရပြီပေါ့เนาะဟုတ်ပြီအဲ့ဆိုရင်ကျွန်တော် print ထုတ်တဲ့အသေးစိတ်တော့ကျွန်တော်မပြတော့ဘူးเนาะဟုတ်ပြီအဲ့ဆိုရင်ဒီနေ့ဒီဗီဒီယိုမှာဆိုရင်ဒီလောက်ပဲပေါ့เนาะကျွန်တော်အခုပြောရမယ်ပြောရခဲ့တဲ့အကြောင်းအရာလေးတွေကတော့ဒီဟောပေါ့เนาะ passport ပုံပေါ့เนาะအယူဆုံးပါရင်လုပ်မယ်ဆိုတော့ဒီ site in ချုပ်မယ် site ချုပ်ရပြီဆိုရင်ကျွန်တော်ဘယ်ထဲသွားမယ်ဆိုတော့ edit ထဲကနေကျွန်တော်တုံးနဲ့အရင်ဆုံးသုံးမယ်သုံးပြီးမှပဲကျွန်တော်ပြန်လုပ်မယ်ဆိုတော့ define pattern နဲ့ကျွန်တော် pattern တစ်ခုဖန်တီးမယ် pattern တစ်ခုဖန်တီးပြီးမှပဲကျွန်တော်ပြန်လုပ်မယ်ဆိုတော့ file တွေသွားပြီးတော့ကျွန်တော်ထုံမယ်စာရွက် size ပေါ့နော် A4 လား A3 လားယူပြီးမှပဲကျွန်တော်ဘယ်ထဲပြန်သွားလဲဆိုတော့အဲ့ဒီအသစ်ပေါ်လာတဲ့ file ထဲမှာပဲကျွန်တော် edit တွေကနေကျွန်တော် fill ကိုပြန်ရွေးပြရမယ်เนาะ fill တွေကနေကျွန်တော်ဘာပြန်ရွေးမလဲဆိုတော့ဒီ foreground color တွေကနေကျွန်တော် pattern ကိုရွေးပြရမယ်ရွေးပြီးမှပဲဒီအောက်မှာ custom pattern တွေကနေကျွန်တော်ခုနက define pattern လုပ်ထားတဲ့ပုံပေါ်လာလိမ့်မယ်အဲဒီကနေကျွန်တော်လုပ်ထားတဲ့ပုံကိုရွေးပြီးတော့ okay ပြလိုက်မယ်ဆိုရင်ကျွန်တော်စာရွက်ထဲမှာเนาะပုံ passport ပုံအပြည့်ကျန်လာလိမ့်မယ်အဲ့ကကြောင့်မှပဲကျွန်တော်လိုချင်တဲ့ပုံရွေးတွက်ပုံမူတည်ပြီးတော့เนาะကျွန်တော်ဒီနောက်ဗီဒီယိုကိုလိုက်ပြီးတော့ဖြတ်ပြရမယ်ပေါ့เนาะဟုတ်ပြီအဲ့ဆိုရင်ဒီနေ့ဒီဗီဒီယိုကတော့ဒီလောက်ပါပဲပေါ့เนาะကျွန်တော်ဒီအခုပြောရတဲ့အထဲမှာနာမည်တာရှိရင် machine တာရှိနေဆိုရင်ကျွန်တော် comment box မှာပါပြီးတော့မိထားပေးလို့ရတယ်အားလုံးပဲကျေးဇူးတင်ပါတယ်